တာလီဇောပါအတရုံရေဇာရုံတဲ့အစီအစဉ်ကနေကိုဆိုပါရယ်အခုတော့စာပြလာဖို့တတော်ကားတော့ခါရခိုင်စိုက်ပြီးရှောက်တီတိုးပေါ်လာစောနဲ့ပက်တဲ့လူကြောက်တဲ့နဲ့လာကောက်ရုပ်ပိုင်ဖိုင်စင်တီဖိုင်ပေါ်ပြီးနောက်ပိုင်းမှာပဒနာနှစ်ခုတိုးလာရီလို့ဆာရီဆိုတာဥမမောင်ဆိုကပို့ဆိုလိုက်တဲ့တတော်ကိုတောင်းစာပြချင်ပါရယ်အရေးကြီးတာကတော့ဘာလဲဆိုတော့ကြောက်တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့နောက်ထပ်ဘာပြဿနာတစ်ခုထပ်ဖြစ်လို့ကြောက်တန်းတို့လက်ကာတော့နော်မြောင်းနာလက်ကာတို့ကြောက်ပြီးရေးလိုက်ဖြစ်စဉ်တွေဖြစ်တဲ့အခါဘာတစ်ခုတွူလာလဲဆိုတော့စေဘေးတို့ကလည်းဆိုတဲ့မှာဘာကြီးတွူလာလဲဆိုတော့တိုက်ပွဲဖြစ်လို့စေဘေးတင်းတို့ပြေးလာတဲ့လူတွေပြင်အဲ့ဒီရွာတွေဖြစ်မှာဆိုလို့စစ်ကြောင်းပြင်လာတယ်ဆိုတဲ့အတန်ကြဲတရားလုံးထွက်ပြေးကြတာဖြစ်စေဘေးတို့ကတွူလာတယ်ဒါကိုတမရဘက်ကလည်းယူဆိုင်ဖို့လိုအပ်တယ်လို့ကျွန်တော်တို့ထင်ပါတယ်ရခိုင်ပြည်နယ်ထက Cyber Shock Scan Crowd Club ကိုကိုတိုင်လာရောလေးလာပြီးကညွန်အထွေကွန်တီနယ်ပတ်သက်လို့ဇွန်လဆေးရှိုင်ရာနီက Cyber Room မှာရှိတဲ့ရခိုင်တမျိုးသားလုံးစီးလုံးညီငယ်ရဲ့ကော်မတီရုံမှာပုလုပ်တဲ့တတောင်စာရှောင်းလောင်းဝဲမှာအခုပိုင် Pro ဆိုလာဆိုဖိုက်ပါရယ်တိုက်ပွဲကောင်ထော်ပြီးလာခဲ့တဲ့ဒီ Cyber Shock တွေတော့ Scan Team ပုလုပ်ပြီးတဲ့အခါကြိရော်တီနယ်မနီမွေးမှာဆောက်လုပ်ပြနိုင်ဖို့ဆိုကေ Site Shock တွေအနေနဲ့လက်ခံနိုင်စရာရှိကလေး Ron နဲ့ Wee နဲ့အတိမဆိုလို့ရှိကေသူတို့ကြိရော်တီကိုသူတို့ Pre-Market နိုင်တဲ့အနေထား Tigerground လာမခင်နိုင်ဆိုဖိုက်တီးလို့ရခိုင်ရိုးလေးလာသူဥမမောင်ဆိုကပြောပါရယ်ဟာကတော့ပြန်ကျင်းနေတဲ့ဒီစီမီကြောင့်ဆန်ဒီစူးစီးမှုလို့ကြိုးစားနေတာစူးစီးတယ်ဆိုတော့မကောင်းတဲ့ကိစ္စတော့မဟုတ်ပါဘူးဒီကယ်ဆယ်ပေးဖို့ကူညီပေးဖို့အတွက်ကတော့ကောင်းတဲ့ကိစ္စလို့ကျွန်တော်ပြောလို့ရပါတယ်ဒါပေမဲ့ဒီစီမီတို့ကဒီအနေထားကိုပြန်ပြီးတော့ဒီညှိဖို့လိုတာပေါ့သူတို့ကယောနယ်မနီဝင်းမှာဘာကြောင့်နေကြလဲဆိုတော့ခုနအကြောင်းရင်းပေါ့ယောနယ်မနီဝင်းမှာယောကိုပြန်ကြည့်လို့ရတယ်ဒီအနေအထားမျိုးကိုကျွန်တော်တို့ကစဉ်းစားပြဖို့လို့နောက်ခုဆိုလို့ရှိရင်သူကလေလို့လို့ရမှာလေတွေ့နေတာပေါ့ရခိုင်ပြည်နယ်အတွင်းမှာဘရိခိုင်ရဲ့2010ရှိုက်ကူလိုင်းနှောင်းပိုင်းကနေမြန်မာအစိုးရတက်မတော်နဲ့ရခိုင်တက်တော်အေရိုဂရာတိုက်ပွဲဖိုက်ပွဲမှုပြောင်းထင်လာတဲ့အတွက်ကြောင့်ရခိုင်ပြည်နယ်ထက်ကမြို့နယ်ရှိုက်ကူမှာစိုက်ပျက်ရှင် 5,000 နီးပါးလောက်ရှိလာနေဆိုဖိုက်ပါတယ်ကျွန်တော်နောင်ခိုင်အောင်ပါဒီစီဇန်ကိုခရစ်ရှုအပိခခဲ့တဲ့မိဖပြည်သူညီကိုမောင်မတီအားလုံးကိုကျေးဇူးအများကြီးတောင်းပါရယ်။နောက်နေ့တိမလေးထဲလို့အပိဖို့ဖိတ်ခေါ်ပါရယ်။အတွင်တော့ဝေကြောပါ။